တိတ္တခပေါ်ပါဝေဒနာတွေခံစားရတာဝဲမခဏနေတာမိုးရရရွာငိုပါတေးအားကြမလုံတော့မျက်ရည်တောင်ကြမဟုတ်ဘူးဟုတ်တို့ဒီလိုဖြစ်မှဖြစ်ရလိမ့်ချင်းပေါ့ဒါကတော့စကိုင်းတိုင်းဝက်လက်နဲ့အရှိချမ်းကရွာတွေကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတဲ့အတွက်စစ်ဘေးရှောင်နေရတဲ့အသက်85နှစ်အရွယ်အဖွားဦးတဦးပါရွှေဘိုအမတ်ရှိအခြေခံစစ်လေကျင်းရင်တပ်ကအင်အား80ခန့်ပါတဲ့စစ်ကောင်စီတပ်တွေဟာဇူလိုင်လ10ရက်နေ့ကလေးကဝက်လက်နဲ့အနောက်ချမ်းလာတော့ရွာကနေစတဲ့စစ်ကြောင်းထိုးလာတာဖြစ်ပါတယ်စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်မှုတွေကြောင့်ကြုံနေရတဲ့အခြေအနေကိုစစ်ဘေးရှောင်တဦးကအခုလိုပြောပါတယ်ကျမရဲ့ဆိုအတုခံကတော့မိုးတန်လေးတန်ကြောင့်လေလေးဘိုးကြီးကြတော့အေးပတ်ကြာကြာဆရာဆရာမမရှိသေးဝါမပြေသောဟုတ်ဟောနတော်တဲ့တောင်တဲ့မှာဆရာဝန်ဆရာမဆိုတာလှမ်းဝေးတယ်လေဟုတ်ကျေးလက်ဆရာဝန်ကိုမရှိတာပြောရမယ်ဆိုရင်တော့လိုအပ်တာကတော့အကုန်းကိုလွှတ်ရတယ်ဆိုတာပါဟုတ်ပါဟုတ်ပါအဲ့ဒီစစ်ကောင်စီတပ်ဖွဲ့ဟာဇူလိုင်လ23ရက်နေ့မှာတော့တုံးစင်ကန်နဲ့ပောက်ကန်ရွာတွေကိုဝင်းရောက်စီးနှင်းမီးရှို့ခဲ့တဲ့အတွက်နေနေရနီးပါမီးထဲပါသွားပြီးတော့ဒေရကန်အဖို့တဦးနဲ့အငိမ့်စားចောင်းစရာတဦးကိုလည်းတက်ဖြတ်ခဲ့ပါသေးတယ်။ဒါကြောင့်ဝက်လက်နဲ့အရှိချမ်းကဒေရကန်3000နီးပါမိုးတဲရေတဲထွက်ပြေးခဲ့ကြရတာဖြစ်ပြီးတော့ဒေရကန်အချုပ်ရွာတွေကိုပြန်ကတ်ကြပါမယ်။မီးပေးတင့်သူတွေနဲ့အခြားဒေရကန်တွေကတော့ဆက်လက်တင်းရှောင်နေကြရတာဖြစ်ပါတယ်။အဲ့ဒီဒီနေ့မှာမိုးတပြက်လေတပြက်ကမိုးကလည်းပြင်းတာမပြင်းတာမြင်မယ်လေတပြက်ဆိုတဲ့အခါကျတော့အော်နေမကောင်းတာတွေတကြီးရိုးလည်းပါတဲ့အခါကျတော့ဖျားနာတာတွေအဲ့ဒါတွေဖြစ်နေကြတယ်။အဲ့ဒါတွေကလည်းဘာကြောင့်လဲဆိုတော့ဟိုမြေကြီးပေါ်မှာအိကြတာရှိတယ်တကြီးရိုးတွေကတော့လဲပေါ်မှာအိကြတာရှိတယ်။နောက်ဖြစ်တယ်လို့ကျွန်တော်တို့ယာယီဖျားလေးတွေလို့ဒီမိုးကစုပ်လေးလို့ကားခင်းပြီးတော့အိကြတာတွေရှိတယ်။နေရမပြန်ရဲသေးတဲ့ဒေတာကန်တွေဟာနီးစက်ရထတော်တွေနဲ့တရက်ချံတွေမှာလဲတွေလက်ကျန်အစားအသောက်တွေနဲ့ဆစ်ရှောင်နေကြရပြီးတော့မိုးကနဲ့ဆေးဝါးအကူအညီတွေလိုအပ်နေတယ်လို့လူမှုကေဆေးအဖွဲ့ကတာဝန်ရှိသူတူကအခုလိုဆက်ပြောပါတယ်။အခုတော့မှတော့ရာသီဥကောင်းနဲ့မိုးရေဟိုဖြိုးထောက်တော့ကြလိုက်ရက်သွားလိုက်ဆိုတော့အဲ့မှာဖြာနာမှုလည်းရှိတယ်။နောက်မိုးကလည်းကျွန်တော်ကလက်တလုံးပေးချင်တာဒါပေမဲ့ကျွန်တော်မှကလက်တလုံးပေးဖို့ရတော့ကငွေကြေးရကျွန်တော်တို့ဒီအခွန်ခွဲရရတဲ့ငွေကြေးရအဆင်မပြေဘူးဖြစ်နေရကျွန်တော်တို့အာမဝေးတော့ဘူးမပေးနိုင်ဘူးပေါ့ဗျာအနာသိမ့်ပြီးတဲ့နောက်ပိုင်းစကိုင်းတိုင်းမှာဒေတာကန်၈သိန်းနီးပါးဘေးလူရကိုအိုးအိမ်စွန့်ကထွက်ပြေးနေကြရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယူ UNOCHA ကပြီးခဲ့တဲ့ဇူလိုင်လ15ရက်နေ့ကထုတ်ပြန်ထားပါတယ်